근데 페이스북에 내가 너만 봤다고 나. 저 페이스북에 네가 답이 떠오르네. 그 인스타그램 아시죠? 페이스북에 저 리뷰에서 예 아우리 미안을 했더라. 오케이. 가이자 거기서 뭐 그냥 그냥 우리가 페이스북에 놀아 있고 반도만 그 페이스북에서 탈거리가 있다고 지금. 我只能我们老弟吧，我们干了，你那边那边的，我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 那边那
ဒီကထားပြီးသုံးတော့လေဆိုတော့ Instagram မှာရှိတယ် Facebook ကကြာတော့ဘယ်ဖြစ်လဲဆိုတော့ညာအားလုံးနေများလို့လေတဲ့ဟုတ်ကဲ့ခါရကျရင်ကိုကိစ္စလည်းမဟုတ်ခဲ့တယ်ဘယ်နဲ့လို့လာ Facebook တက်တယ်ဒေါသတွေပေါ့ဘာလို့မှမဖြစ်ဘူး Facebook ဖြစ်ပြီးတော့တိုက်ပွဲတွေကအခြေအနေဒီကခိုင်းရလုံးတည်ရှိနေချင်တာမသိတော့ဘာမှမလုပ်ဖြစ်ပဲဒီမှာနေတဲ့အချိန်မှာကျွန်တော်ဒီ screen time ပါပဲကျွန်တော်ချိန်ကကုန်သွားတဲ့အခါကျတဖြည်းဖြည်းနဲ့ကျွန်တော်လုံးချင်တာတွေပေါ်လာတဲ့အခါမှာအချိန်တုလုပ်ကဥမာပုံလေးနည်းနည်းပေါ့ကချိုချစ်ချစ်ချင်တာလို့စာရင်းပတ်ချင်တာလို့ဆိုတော့စိတ်ကဒီဝဲပြန်ဆွဲအားရချင်းနေပါဘူးပေါ့ပြတော်တော်များများကိုယ်နဲ့မဆိုင်ဘူးပြန်ပြန်ဟုတ်ကဲ့ဆိုတော့ကိုယ်နဲ့ဆိုင်တဲ့ကိစ္စတွေပဲတော်တော်များများဆက်တက်နေတော့ကျွန်တော် please ပဲတော့ပြတော့ဘာမှလည်းအဲ့ဒီတော့ပြောပြနေတာပုံနဲ့တော့ကတည်းကပြဆုံးပြတော့ကျွန်တော်ကျွန်တော်ဒီနိုင်တဲ့ဆန်ကျွန်တော်ထိတွေ့တဲ့ပုံဝင်နေစက်တက်ကတော့ချင်းချင်းလေးပဲကျွန်တော်ထားတော့ကျွန်တော်တက်ကလုံတော့ကျွန်တော်လာမရှိဘူးကကျွန်တော်ဆက်ပြတော့တော့ကျွန်တော်မသုံးပြတော့ကြာပြီကျွန်တော်6လရှိရော4လလာဟုတ်ကဲ့ကောင်းပါရဲ့ page ကဒါမှန်တကယ်က page ပဲသုံးအောင်ပါ personal account မှာဟုတ်ကဲ့ကောင်းလေပါစနေကောင်းတော့တကူကြီးတော့လည်းဟာ base ကတော့ပြည့်တဲ့နေချစ်ပြစ်စက်မှုတကယ်လောက်ကန်လောက်ဖို့တော့ base ကတော့အဆင်ပြေပါဆိုရင်က base ပဲတော့တဲ့ဆိုအခုလည်းပြည့်ပြည့်နဲ့ကြည့်တာက base ဒီပဲတော့မှာစောင်းပါပို့ပြီးတော့ privacy ရှိရအောင်နော်ရှိလားဆိုတော့ရှိမှာပေါ့ကျွန်တော်တို့လည်းဒီ personal account တွေဖြတ်လိုက်တော့ follower တွေအများကြီးပျောက်သွားတာပဲဒါမှလည်းဒီလိုပဲအချင်းအလုပ်ပေးမှပဲရမှာပဲကျွန်တော်တို့တကယ်ချစ်ပြဆက်ဆက်နေတယ်ဆိုတော့ကျွန်တော်တို့လိုက်တာပဲ။ဟုတ်တယ်မှာတစ်ချိန်လုံးတော့ကျွန်တော်ရဲ့ခံပြက်ကတော့အဲတိုင်းတော့ပိတ်သက်တည်ပိတ်သက်တည်ကိုစောင့်ခေါ်နေရတဲ့ပိတ်သက်တည်နောက်ကိုလိုက်နေတာကတူတူရှိနေတာကပိုပြီးကောင်းတယ်တော့ကိုယ်နဲ့စိတ်တူပိုတူရှိရလို့လည်းပဲသူ့သတိရှိနေတာကြိုက်တယ်ကြိုက်တယ်ကျွန်တော်ကဆိုတော့ page ကိုတွေးချင်တယ်ကျွန်တော်နဲ့ဆက်မဖြစ်နေလိုက်လာတာဟုတ်တယ်သူကလည်းသူတပြေးပြေးဖြစ်လာမှာညာရောချက်ချင်းတော့ပဲဖြစ်နေတော့friend ကိုလည်းတော့ပြောင်းလိုက်တဲ့အခါမှာတော့ဟို unit ကိုတော့ရှိတာ။ channel line တွေတော့ရှိပါတယ်။ကျွန်တော်ကြွေးဖြစ်တာ။ကျွန်တော်လုပ်ချင်တဲ့အခါကျွန်တော်စကားတွေပြောဖြစ်တဲ့ director ကစကားပြောဖြစ်တဲ့အခါမှာသူကအဆင်ပြေပါအောင်ဆိုတော့လုပ်ဖြစ်ပါတယ်။ channel line တွေဟာတွေတော့အားကြီး။ဘယ်တော့ဆိုချင်တာတစ်နှစ်ကိုကျွန်တော်အား6ကားလောက်ရှိ။ဒါမှမဟုတ်ကျွန်တော် area မှာတကားအများဆုံးအကားလောက်ကိုကျွန်တော်ရရှိပါ။ဆိုတော့အစ်ဟာတွေကအခုကိုဗစ်နဲ့ဒါဒီမှာတိကျတယ်မှာတင်ပြခဲ့တော့ဆိုတော့အကောင်ပေါ်ကိုနောက်ဆုံးတော့အချိန်ကျတော့ပြတ်လာဘူးကျွန်တော်ထပ်ရိုက်ဖို့ပါတယ်ရှိတယ်ဒါပေမဲ့ဒီရင်တော့ပဲကျွန်တော်တောက်လျှောက်ပြီးတော့ဇက်တိုက်ကြည့်လို့ရိုက်ဖို့မရှိဘူးဒီချင်းနဲ့ကျွန်တော်သွားနေပါဆက်တာရဲ့ hardware ကိုကျွန်တော်ပို့ပြီးတော့ file site နဲ့တော့လေးကြအဲကျွန်တော်ချားကွန်မရှယ်လေးပါခဲ့ချားအဒီကျွန်တော်ရုပ်ရှင်ရရတာလို့ပို့ပြီးတော့ပြော့ရုပ်ရှင်ရရတယ်ပို့အားရတယ်ရုပ်ရှင်လည်းရချင်တာဘုနော်တော်တယ်ကျွန်တော်ရုပ်ရှင်တမ်းမှာပဲကျွန်တော်ရှိနေပါလေဆိုတော့ဒီနေ့ထက်တော့ကျွန်တော်ညရမှာမဟုတ်ဘူးဒါပေမဲ့လူရှင်ကားထွက်လာတော့တော်တော်ကားကြိုင်သေးရကျွန်တော်တော့မှကျွန်တော်ရဲထားတဲ့ကားကိုထွက်ဒီကားငါးကားလောက်ပြတ်ချင်တယ်ကားနှစ်ကားလောက်ကြည့်ရတော့ကြာတော့ဟာကြာတော့ကြာအောင်မှာကြာအောင်မယ်ဆိုတော့ဖြည်းဖြည်းချင်းလာမှာတွေ့ရမှာဘာလို့ကြည့်နေလဲဆိုတော့ဘာမှတော့ပြောကြမှာရှိပါဘူးစပုတ်လုပ်ပေးကျွန်တော်ကြောက်လို့တင်ကြရဲဆိုတော့ဟိုညနေတော့ကျွန်တော်တော့တော်နေလမ်းကြောင်းတိုင်းပဲပေါ့နော်ကိုတော်နေလမ်းကြောင်းတိုင်းကသူဒီမှာတော့ဇူးစားပြီးတော်နေဆိုတော့ကျွန်တော်ဆိုတော့ပြောသလိုပဲကျွန်တော်ရုပ်ရှင်ဘက်မှာပဲရှိနေပါ့။ရုပ်ရှင်တိုင်းထွက်လာကြကြရင်ဒီသက်ကြီးတော့ချက်ဆုံးပြေတော့မှာပါ။